ီကိန်းနဲ့တရင်းနဲ့ပြန်လဲထွက်ပေါ်လာတဲ့ United အားလုံးပဲမင်္ဂလာပါ M4 Boss ဆောင်ကနေပြီးတော့ပြန်လဲကြိုးစို့လိုက်ပါတယ်ဒီရသည်ခြေစမ်းပွဲဒီမှာခြေဆွာနေခဲ့တဲ့ Manchester United အသင်းဟာကစားသမားခေါ်ယူမှုအပိုင်းနေမှာလဲအဆင်ပြေနေတဲ့အသင်းလို့ပဲဆိုရမှာပါကစားသမားခေါ်ယူရေးအပိုင်းနေတယ်မဟုတ်ဘဲခြေစမ်းပွဲဒီမှာအသုံးပြုထားတဲ့လူငယ်ကစားသမားတွေကလည်းအသင်းအတွက်ခြေစွမ်းကောင်းနေပြသနေကြလို့တော့ဒီရသည် Manchester United ရဲ့ကန်စားတာတွေကတက်ပြေးရင်းကိုတက်နေခဲ့ကြတာပါManchester United ရဲ့ကန်စားတာရီဟာဘယ်သင်းမကိုလိုက်လို့မမီနိုင်လောက်အောင်ကိုဖြစ်နေခဲ့တာပါ။အခုဆိုရင်လည်း Manchester United အသင်းဟာကွင်းလယ်ပိုင်းအတွက်မင်းဆုံမကိုခေါ်ယူထားပြီးဖြစ်သလိုဂိုသမားနေရာအတွက်ကိုလည်းအိုနာနာကိုခေါ်ယူထားပြီးဖြစ်တဲ့အတွက်တိုက်စစ်ပိုင်းအတွက်အထောင်တိုက်စင်မှုတဦးကိုခေါ်ယူသွားဖို့လှုံ့ဆော်နေခဲ့တာဖြစ်ပြီး Atlanta အသင်းရဲ့ဒိမတ်ကျဲပွဲတိုက်စင်မှု Hodgson ကိုခေါ်ယူသွားဖို့လှုံ့ဆော်နေခဲ့ကြတာဖြစ်ပါတယ်။ Hodgson ကိုခေါ်ယူသွားဖို့ပြင်ဆင်နေတဲ့ Manchester United အသင်းဟာ Harry Kane နဲ့လည်းတရင်နဲ့ပြန်လည်ထွက်ပေါ်လာခဲ့ပါတယ်။ဟော့စလန်နဲ့ပတ်သက်ပြီးအက်လန်တာအသင်းဟာသူတို့ရဲ့ကစားသမားဖြစ်သူအတွက်မန်ချက်စတာယူနိုက်တက်အသင်းထံကနေရောင်းရွှေ့ချေအများပြားအလိုရှိနေခဲ့တာဖြစ်ပေမဲ့ကစားသမားကိုယ်တိုင်ကမန်ချက်စတာယူနိုက်တက်ကိုပြောင်းရွှေ့ဖို့စိတ်အားထက်သန်နေခဲ့တာကြောင့်မန်ချက်စတာယူနိုက်တက်တို့ပေးချေဖို့ကန့်လန့်ထားတဲ့ပေါင်တန်း60နဲ့လက်လွတ်သွားပေရှိတယ်ဆိုပြီးလဲသတင်းတွေကထွက်ပေါ်လို့နေခဲ့တာပါဒါပေမဲ့အခုအခါမှာတော့မန်ချက်စတာယူနိုက်တက်အသင်းဟာဟယ်ရီကိန်းကိုလည်းပြန်လည်စိတ်ဝင်စားလာခဲ့ပြန်ပြီလို့သိရပါတယ်ပြီးခဲ့တဲ့ဘောလုံးရာသီပြီးဆုံးချိန်တွေကမန်ချက်စတာယူနိုက်တက်အသင်းဟာအသင်းရဲ့တိုက်စစ်ပိုင်းအတွက်ဟယ်ရီကိန်းကိုခေါ်ယူသွားဖို့ပါတင်တံကန့်လန့်မှုတွေပြုလုပ်ခဲ့ပြီးမယ်ပါတင်ဘက်ကပေးချသွားခဲ့တာလည်းဖြစ်ပါတယ်ဒီနေ့ရမန်ချက်စတာယူနိုက်တက်အသင်းဟာဟယ်ရီကိန်းတွေစပါဘက်ကအလိုရှိနေတဲ့ပြောင်းရွှေ့ခြေအတိုင်းကန့်လန့်မှုတွေပြုလုပ်သွားဖို့စပါတင်ထံကိုစုံစမ်းမေးမြန်းမှုတွေပြုလုပ်ခဲ့ပြီးမယ်စပါတင်ဘက်ကတော့ပယ်ချသွားခဲ့တာဖြစ်တယ်လို့သိရပါတယ်လက်ရှိအချိန်မှာတော့စပါတင်ရဲ့ပိုင်ရှင်ဖြစ်သူဂျိုးလိုဘစ်ဟာသူတို့ရဲ့တိုက်စီမှုဖြစ်သူဟယ်ရီကိန်းအနေနဲ့အသင်းနဲ့စာချုပ်သက်တမ်းတိုးသားဖို့ဆန္ဒမရှိဘူးဆိုပါကယခုနေ့အပြောင်းရွှေ့ဘောလုံးရာသီမှာအသင်းကနေရောင်းချသွားဖို့စပါတင်ရဲ့ဥက္ကဋ္ဌဖြစ်သူဒန်နီယယ်လီဗိုင်းကိုအတိပေးမှုတွေပြုလုပ်ထားပြီးဖြစ်တယ်လို့သိရပါတယ်အဆိုပါသတင်းတွေကြောင့်လဲမန်ချက်စတာယူနိုက်တက်အသင်းဟာဟယ်ရီကိန်းကိုခေါ်ယူသွားဖို့ကြိုးစားမှုတွေရန်လည်ပြုလုပ်လာဖွယ်ရှိတယ်ဆိုပြီးသတင်းတွေကပေါ်ပြနေကြတာပါမန်ချက်စတာယူနိုက်တက်အသင်းအနေနဲ့ဟယ်ရီကိန်းအတွက်ကြာသင့်မဲ့ပြောင်းရွှေ့ခြင်းပေါင်တန်းတရာကိုလည်းအခက်အခဲမရှိဘဲပေးချေသွားနိုင်ဖွယ်ရှိပြီမယ်အင်္ဂလန်တိုက်စစ်မှုရဲ့တနည်းလောက်ကလားဆောင်ွေပမာဏဖြစ်တဲ့ပေါင်တန်း30ကိုပေးချေသွားဖို့အတွက်အစမပြေမှုတချို့ရှိလာနိုင်တယ်လို့လည်းသိရပါတယ်ဒါကြောင့်လဲစပါတင်းအနေနဲ့ဟယ်ရီကိန်းကိုရောင်းချသွားဖို့ဆုံးဖြတ်ထားမယ်ဆိုရင်တော့ကစားသမားရဲ့မြင်မာတဲ့လားဆောင်ွေပမာဏကြောင့်ခေါ်ယူသွားဖို့တုံ့ဆိုင်နေခဲ့ကြတာဖြစ်ပါတယ်Manchester United အသင်းဟာအသင်းရဲ့တိုက်စစ်ပိုင်းအတွက် Harry Kane ပြင် PSG အသင်းနဲ့အဆင်မပြေမှုတွေဖြစ်ပေါ်နေတဲ့ Mbappe နဲ့လည်းတရင်းနဲ့ပြန်လည်ထွက်ပေါ်လာခဲ့ပါတယ်။ Mbappe ဟာ Manchester United အသင်းကိုကာတာစီးပွားရေးလုပ်ငန်းရှင်တွေပိုင်ဆိုင်သွားတဲ့အခါမှာအသင်းကိုရောက်ရှိလာနိုင်ခြင်းရှိတယ်ဆိုပြီးပြီးခဲ့တဲ့လပိုင်းတွေကတရင်းနဲ့ထွက်ပေါ်ထားခဲ့သူဖြစ်ပြီးလက်ရှိအချိန်မှာတော့ Mbappe နဲ့တရင်းတွေရောပြန်လည်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်း Mbappe ဟာသူ့ရဲ့အိမ်မက်အသင်းဖြစ်တဲ့ Real Madrid အသင်းကိုရွေးချယ်ထားပြီးဖြစ်တယ်လို့သိရသလို PSG အသင်းကိုယ်တိုင်ကလည်းသူတို့ရဲ့ကစားသမားကိုယူရို300နဲ့ကန့်လန့်မှုတွေပြုလုပ်ထားတဲ့အဲဟီလဲအသင်းကိုရောင်းချသွားဖို့ဆန္ဒရှိနေခဲ့တာဖြစ်တယ်လို့သိရပါတယ်။အမ်ဘာပီကိုရိုင်းကတော့ဆော်ဒီကိုသွားဖို့ညှင်းဆို့ထားခဲ့ပြီးသူ့အနေနဲ့အသင်းနဲ့လည်းစာချုပ်သစ်ချုပ်ဆိုသွားမှာမဟုတ်ဘူးဆိုပြီးညှင်းဆို့ထားခဲ့သူဖြစ်ပါတယ်။ဒါကြောင့် Manchester United အသင်းဟာ PSG နဲ့အနာဂတ်မသေးချာမရေချာမှုတွေထွက်ပေါ်နေတဲ့အမ်ဘာပီအတွက် PSG အသင်းထံကိုစုံစမ်းမှုတွေပြုလုပ်ခဲ့တယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်လာခဲ့တာဖြစ်ပါတယ်။လက်ရှိအချိန်မှာတော့ Manchester United အသင်းဟာသူတို့တွေခေါ်ယူဖို့ပြင်ဆင်မှုတွေပြုလုပ်ထားခဲ့တဲ့ Atlanta အသင်းရဲ့တိုက်စီမှုဖြစ်သူ Hodgson ကိုပဲအဓိကတာခေါ်ယူသွားဖို့လှုံ့ဆော်နေခဲ့ကြတာဖြစ်ပြီး Harry Kane နဲ့ Mbappe တို့နဲ့ထွက်ပေါ်နေတဲ့သတင်းတွေဟာကောလာဟာလသတင်းနေသားဖြစ်တယ်လို့လည်းသတင်းတချို့ကဖော်ပြသွားခဲ့ကြတာပါ။ဟုတ်ကဲ့ပါဒီနေ့ကတော့ဒီလောက်ပါပဲ Manchester United နဲ့ပတ်သက်တဲ့သတင်းတွေကိုကြည့်ရှုနိုင်ဖို့အတွက် Page ကို Like and Follow လုပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါသေးတယ်။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။